OK 啦ဘာညာ OK ကဲတော်စီလေးက workshop ဆရာတို့ကြီးเนาะဟိုဘယ်လိုပြောရမလဲအရက်ကိုလည်းစောင်းချောက်ပါကလေးတွေကိုလည်းမချောက်ပါနဲ့เนาะဒီမှာကြည့်ဒီကောင်ကဒါကျွန်တော်ထည့်ထားတာเนาะဒီစီခံပြဆိုတော့ဒီကောင်ကဒါ one time i model nate model ပထမဆုံးထွက်တဲ့ first generation 2009-2010ပေါ့เนาะဆိုတော့ဒီကောင်မှာဘာမပါလာဘူးလဲဆိုတော့ဒီစီကံများလေးမပါလာဘူးเนาะစီကံများလေးမပါလာဘူးစီကံများလေးမပါလာတော့ဒါကျွန်တော်စီမှာရှိတဲ့စီကံများအဟောင်းပြောမယ်ဆိုရင် engine တွေကengine ဟောင်းတွေကခွဲထားတဲ့ကောင်ကိုကျွန်တော်ထည့်မှာเนาะထည့်မှာဆိုတော့ပြောချင်တာကဘာလဲဆိုတော့ဒီစီခံပြားရဲ့သုံးဝင်ပုံလေးကိုကျွန်တော်နည်းနည်းလေးရှင်းပြချင်လို့เนาะဆိုတော့ဘာလဲဆိုတော့ဒီကောင်ကပုံမှန်ကျွန်တော်တို့ဟာပေါ့ကလပ်ပြားပေါ့ကလပ်အောင်ပေါ့ဗျာเนาะကလပ်အောင်ပေါ့ဒီကလပ်အောင်လေးကဒီလိုပုံမှန်လေးကျွန်တော်တို့ engine နှိုးနေတဲ့အချိန်မှာလည်နေတဲ့အချိန်မှာသူကပြောမယ်ဆိုရင်အထဲကနေကျွန်တော်စီမထုတ်ဝေးပဲနဲ့ဒီအပြင်ကနေအထဲကိုပြန်ထည့်တဲ့ပုံစံမျိုးသွားထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီစီခံခွက်ကလိုကိုလိုတယ်เนาะဆိုတော့ဒီကောင်ဆိုရင်ကျွန်တော်ဒီကအထဲမှာကျွန်တော်ဒီဟိုဟာတွေစားသွားပြီเนาะကျွန်တော်ဒီအထိုင်တွေပေါ့ကြောက်ပြင်တွေကျွန်တော်စားသွားပြီကလပ်ပြားထိုင်တွေအတွင်းရောအပြင်ရောစားသွားပြီဒါပေမဲ့ဒီကောင်လေးကကျွန်တော်တို့ဒီလိုအနေထားမှာတင်းသေးတယ်ဒီကောင်ကပြောရမယ်ဆိုရင်ဟိုဟာနဲ့မဟုတ် supply နဲ့မဟုတ် pressure brake နဲ့ဖြစ်တဲ့အတွက်တင်းသေးတယ်သုံးလို့ရသေးတယ်ဒီပိုင်ရှင်ကလည်းပြောရမယ်ဆိုရင်မလိုအပ်ရင်ပတ်စံအများကြီးမသုံးချင်တဲ့လူဖြစ်တဲ့အတွက်ကျွန်တော်ဒီကောင်လေးကျွန်တော်ပြန်လုံးပေးမယ်ဒါပေမဲ့ဒီစီခံခွက်ကိုတော့ကျွန်တော်မဖြစ်မနေထည့်ပေးမယ်ဘာဖြစ်လို့လဲဆိုတော့ဒီစီခံခွက်ကြောင့်ပဲကျွန်တော်တို့ဓာတ်တွေနာတယ်ပြီးရင်ဂါဗနာရှူးတွေဆိုရင်ကျွန်တော်ဗီဒီယိုကျွန်တော်နောက်မှာရိုက်ပြထားမယ်เนาะဘာတွေလောက်ထားလဲဆိုတော့ကျွန်တော်တို့ rubber တုံးတွေခုထားတယ်ဒါတွေကမလုပ်သင့်ပါဘူးเนาะအကယ်၍လိုအပ်တယ်ဆိုရင်အစ်စ်လဲပါကဲပိုင်ရှင်ကမနိုင်ဘူးပတ်စံမနိုင်ဘူးဆိုရင်ကျွန်တော်တို့ original ပစ္စည်းမှမဟုတ်ပါဘူးကျွန်တော်တို့မိတ်တူတွေရှိမယ်ကျွန်တော်ရိုးပစ္စည်းတွေရှိမယ်နော်ဈေးနှုန်းတက်တာတဲ့ကောင်တွေလည်းရှိတယ်နော်ဆိုတော့အဲ့ဟာတွေကိုကျွန်တော်တို့သူ့လိုအပ်ရင်လိုအပ်တယ်လို့မျိုးထည့်ပေးပါပြီးရင်နောက်တစ်ခုကကျွန်တော်တို့ဒီပစ္စည်းတွေကိုသူ့မှာရှိတဲ့ဆိုင်ငယ်ကိုကျွန်တော်စက်ရုံကပို့လို့ထည့်လိုက်တာမဟုတ်ဘူးနော်အပို၄ပါးစီတော့ဆိုပြီးတော့ထည့်ပေးလိုက်တာမဟုတ်ဘူးเนาะအဲ့တော့ဒီဟာတွေကကျွန်တော်တို့လိုအပ်တဲ့ဟာတွေဖြစ်တဲ့အတွက်မဖြုတ်လိုက်ပါနဲ့ဖြုတ်ပြီးရင်လည်းပြန်တက်နိုင်ပါစေเนาะโอเคဒါပဲ